တရင်လွတ်လပ်ခွင့်ဆုံးရှုံးနေခြင်းတရင်တော်များဖမ်းခံနေရခြင်းနဲ့ပတ်သက်ပြီးပြည်သူလူထုတို့အသိပေးရှင်းလင်းတဲ့မီဒီယာလှုပ်ရှားမှုတစ်ခုကိုဒီကနေ့ဇန်နဝါရီလ23ရက်နေ့ညနေပိုင်းကရန်ကုန်ကမာရွတ်မြို့နယ်လှယ်တန်းကုန်းကျော်တရအောင်မှာပြုလုပ်ခဲ့ပါတယ်။ဒီလှုပ်ရှားမှုကိုမြန်မာတရင်သမားများကာကွယ်ရေးကော်မတီ PCMG ကဥဆောင်ပြုလုပ်ခဲ့တာဖြစ်ပြီးတရင်မီဒီယာသမားတွေပါဝင်ခဲ့ကြပါတယ်။ဒီကြားထဲမှာကျွန်တော်ပမာလို့စပြီးရှင်းကဒီရှင်းပြတာကအခုဒီမီဒီယာဖြစ်တဲ့အခြေအနေတွေကဒီကဒိဋ္ဌိပိုင်ရေးဆိုရှင်ကဒီလိုမီဒီယာမှာထိုင်နေတယ်ဆိုတော့ဒီကဒိဋ္ဌိမှန်ကြည့်ကတ်ခဲ့သွားပြီ။အဲ့တော့ကျွန်တော်ဒီလိုကမ်ပိန်းမျိုးကိုကျွန်တော်ဆက်လုပ်တယ်။အဲ့တော့ဒီလိုကျွန်တော်ပြညာပေးတာဒိဋ္ဌိတော့ဒီခံခံရတာကဒီလိုမှာတကယ်လို့ဒီဒိဋ္ဌိပိုင်ရေးဒိဋ္ဌိမှန်ရှိရှိနေဆိုရှင်ရဲ့ဟာကိုပြုလိုက်ကြည့်ရအောင်။ဒီနေ့တော့ဆက်ရတာဘုရားကိုဆိုင်တာမဟုတ်ဘူး။ဒီလိုလည်းဆက်တယ်။အဲ့တော့ဒီနေ့ဒီနေ့ဒီလိုဒီမားရီဖန်ဆိုင်တဲ့ကိစ္စမျိုးဒီလိုလည်းပြောလို့ရှားတယ်။လှူရှားမှုပြီးတော့ပါဘူး။ဘုရားဒီစားပြီးတော့ဒါတော့ဒီကြားလေးကိုဆေးနဲ့ကပ်သေးတယ်။ရဲကြလာတယ်။ဒီနေ့ဒီမားရီဖန်ဆိုင်နေရတဲ့ကြည့်ဒီဆိုးကလက်ထက်မှာပူဆိုးလာတဲ့အခါကိုတွေ့ရတယ်။ဒီလှုပ်ရှားမှုမှာပြည်သူလူထု၏သတင်းသိရှိပိုင်ခွင့်ဆုံးရှုံးနေမှုနဲ့သတင်းမီဒီယာဖိနှိပ်ခံနေရမှုများအသိပေးခြင်းစာတမ်းကိုလက်ဆင့်ကမ်းဖြတ်ဝေခြင်းသတင်းလွတ်လပ်ခွင့်ရှိရမည်ဆိုတဲ့စတေကာတွေကိုကားတွေမှာခွင့်ပြုချက်တောင်းပြီးကတ်ချင်းများနဲ့ဖမ်းဆီးကန်သတင်းသမားများအမြန်ဆုံးပြန်လွှတ်ပေးသတင်းရယူခြင်းသည်ရာဇဝတ်မှုကျူးလွန်ခြင်းမဟုတ်ပါဆိုတဲ့ဗနိုင်းပိုစတာတွေနဲ့လှုံ့ဆော်ပညာပေးမှုတွေဆောင်ရွက်ခဲ့ကြပါတယ်ရိုက်တာသတင်းဌာနကကိုဝါလုံးနဲ့ကိုကျော်စိုးဦးတို့ကိုပြီးခဲ့တဲ့2019ခုနှစ်ဒီဇင်ဘာ12ရက်နေ့ညကရခိုင်မြောက်ပိုင်းကိစ္စနဲ့ပတ်သက်ပြီးမြန်မာနိုင်ငံအစိုးရ၏လှုပ်ဝက်ချက်များကိုပြင်ပသူပေါက်ကြားစီရင်ရည်ရွယ်တယ်ဆိုတာဖန်စီတရားဆွဲဆိုခံထားရပါတယ်ကျွန်တော်တောင်းလူပါ